အားလုံးပဲမင်္ဂလာပါဒီတစ်ခေါက်က tarot ကိုစိတ်ဝင်စားတဲ့သူတွေ beginner တွေ tarot အကြောင်းလေ့လာခြင်းတဲ့သူတွေအတွက် knowledge sharing လေးလုပ်ပေးတာပါဒါက pick a ပိုင်းလည်းမဟုတ်ပါဘူး pick a cat လည်းမဟုတ်ပါဘူး yes no မေးခွန်းလည်းမဟုတ်ပါဘူးဒါက tarot အကြောင်းကိုသိချင်တဲ့သူတွေရှိပါတယ်နိုင်ငံတကာကနေပြီးတော့ဒီ tarot အကြောင်းကိုရှင်းပြထားတဲ့ vlog တွေလည်းအများကြီးရှိပါတယ်ဒါကလေ့လာလို့ရတယ်ပေါ့နော်ဒီမှာတော့မြန်မာ version နဲ့ပဲပြောရမှာဆိုတော့မြန်မာလိုသိချင်တဲ့သူတွေပေါ့နော်အဓိကတော့ဒီမှာတိတ်အကြီးတွေအကြောင်းပြောမှာမဟုတ်ပါဘူး tarot ကိုစာပြီးလေ့လာတဲ့သူတယောက်က tarot နဲ့ပတ်သက်ပြီးပါတယ်သိဖို့လိုလဲဆိုတဲ့အကြောင်းလေးတွေကိုပဲပြောပြသွားမှာပေါ့နော်အဲ့တော့ကျွန်တော်တို့ tarot မှာဒီလိုမျိုး tarot deck တစ်ခုပေါ့နော်ဒါကို deck လို့ခေါ်တယ်ဒီ deck တစ်ခုမှာ tarot က88ကတ်ရှိတယ်တချို့ကကြတော့လေ tarot က22ကတ်ပဲရှိရလို့သိကြတယ်88ကတ်ကဘယ်အဖြစ်လာရလဲဘယ်လိုဖြစ်လာရလဲပေါ့နော် tarot မှာဒီ deck တစ်ခုမှာနှစ်မျိုးရှိတယ်သူက major ရယ် minor ရယ်ဆိုနှစ်ခုရှိတယ်အဲ့တော့အားလုံးသိထားကြတဲ့ကတ်22ကတ်ဆိုတာက major ကတ်ကိုပြောတာပြီးတော့လို့ရှိရင်တော့ minor ကတ်ရှိတယ် minor ကတ်ကတော့56ကတ်ပေါ့နော်အဲ့နှစ်ခုကိုပေါင်းမယ်ဆို88ကတ်ရတယ်အဲ့တော့ tarot ရဲ့ major ကတ်ကိုစပြောမယ်ပေါ့နော် major ကတ်မှာဘယ်ကနေစလဲဆို0ကနေစတယ်21မှာဆုံးသက်တယ်22ကတ်ဆိုပြီးတော့ tarot မှာ22 22ဆိုတဲ့ကဏ္ဍလည်းမတွေ့ဘူးဆိုပြီးတော့ရှာလို့မရအောင်သူက0ကနေစတယ်21မှာဆုံးသက်တယ်0ကတော့အားလုံးသိပြီးသားအားလုံးနဲ့ရင်းနှီးတဲ့ကတ်ဖြစ်တယ် full ပေါ့ the full ကတ်ပေါ့ဒါကတော့0 2ကနေစားပြီး1က magician 2က the high priestess တော့သူဆင်လိုက်ပြီးသွားတယ်တွားပြီးတော့မှနောက်ဆုံးမှ the world ဆိုပြီးတော့ the world ကနဲ့အဆုံးသတ်သွား the world ကတော့21ပေါ့နော်အဲ့တော့0ကနေစပြီးတော့21အထိ major 22ကတ်ရှိတယ်အဲ့တော့ major 22ကတ်ပြီးဆို major 22ကတ်ကသူ့ဟာသူတကယ်ချင်းစီမှာသူ့ရဲ့ definition လေးတွေရှိပါတယ်ဒါတွေကတော့လမ်းကြောင်းရင်တော့နောက်ပိုင်း video တွေမှာပြောပြသွားမယ်ပေါ့နော်အဲ့တော့ tarot က numerology နဲ့ဆက်ဆက်နေကဏ္ဍသင်ကြားပေါ့နော်ကဏ္ဍနေ့ရဲ့လွှမ်းမိုးမှုနဲ့ tarot နဲ့ကလာပြီးတော့ဆက်ဆက်မှုရှိပါတယ်ဒါကလည်းနောက်တစ်ပိုင်းမှာပြောသွားပါမယ်ဒါ major ကတ်ပြီးတော့ minor ကတ်ဖတ်ကိုသွားရအောင်အဲ့တော့ minor ကတ်မှာဘာတွေပါလဲဆိုတော့ကျွန်တော်တို့သင်္ကေတ၄ခုကိုသိရအောင်minor ကတ်ကသင်္ကေတ၄ခုနဲ့ဖွဲ့စည်းထားတယ်အဲ့တော့ဂမ်ဘီယာဆရာကြီးတွေကတော့အလွယ်မှတ်ခိုင်းတယ်ဒုက္ခဓာကျဲပေါ့နော်ဒါဒုက္ခဓာကျဲဆိုအဲ့လိုမျိုးလေးမှတ်ကြရရှိတယ်ဒါကတော့ကျွန်မလည်းငယ်ငယ်တုန်းက tarot အကြောင်းကိုလေ့လာနေတဲ့အချိန်မှာစာအုပ်တွေထဲမှာတွေ့ရတာပေါ့နော်ဟိုဆရာမင်းသိန်ခါလိုပါဆိုသူတို့ဟိုမှတ်ခိုင်းတဲ့နီးလန်းရှိတဲ့ဒုက္ခဓာကျဲဆိုဒါဆိုရင်တော့ဘယ်လိုပဲမှတ်ပါအဓိကဒီ elements ၄ခုကိုသိရမယ်ဒီ tarot ကိုဖွဲ့စည်းထားတဲ့ပုံစံသင်္ကေတ၄ခုကိုသိရမယ်ပေါ့နော်ဒုတ်ရခွက်ရဓာတ်ရကျင်းအင်္ဂလိပ်လိုပဲပြောပြမယ်အင်္ဂလိပ်လိုကသူကဒုတ်ကိုကြတော့ wands လို့ခေါ်တယ်မှော်ဒုတ်တန်လေးကျွန်တော်တို့ Harry Potter ကားတွေမှာသုံးတယ်မှော်ဒုတ်တန်မှ spell တစ်ခုရွတ်လို့ရှင်ဒီတိုင်းရွတ်လို့မရအဲ့မှော်ဒုတ်တန်လေးနဲ့သူအတာလေးသွားမှ abracadabra လေအဲ့လိုမျိုးအဲ့ဒါကသူက wands ပေါ့နော် wands ရှိတယ်ပြီးတော့ swords ရှိတယ် swords ကတော့ဓာတ်ပေါ့ဓာတ်နဲ့ဒီလိုမျိုးစစ်သူကြီးကိုင်းတဲ့ဓာတ်တွေလေအဲ့ဒါကို sword လို့ခေါ်တယ်အဲ့တော့ wands ရဲ့ sword ရဲ့နောက်တစ်ခုကတော့ cups ပေါ့နော် cup အဲ့ cup လေးရှိတယ်ပြီးတော့ရင် pentacle ဆိုပြီးတော့၄ခုရှိတယ်အဲ့ wands ရဲ့ sword ရဲ့ cups ရဲ့ pentacle ရဲ့ဒီ၄ခုရှိတယ်အဲ့တော့အဲ့ဒီ၄ခုကအဲ့ဒီ၄ခုပေါ့နော်တစ်ခုချင်းစီမှာ14ကတ်ရှိတယ်ဟို14ကတ်ကတော့ကနန်း10ခုပြီးသွားလို့ရှိရင်တော်ဝင်နန်းတော်တွေက4ရက်အဲ့လိုအလွယ်မှတ်ထားလိုက်ကဏ္ဍ10ခုနဲ့နန်းတော်တွေက4ရက်နန်းတော်တွေက4ရက်ကိုအရင်ပြောမယ်ဘယ်သူတွေလဲဆိုတော့ king ရယ် queen ရယ် knight ရယ် page ရယ် knight ကတော့စစ်သူကြီးအားလုံးသိရပါတော့အဲ့တော့ king ရှိတယ် queen ရှိတယ် knight ရှိတယ် page ရှိတယ်အဲ့၄ခုကိုသိရ king queen knight page အဲ့ဒါပြီးသွားတော့မှသူက1ကနေ10အထိသွားတယ်ဒါပေမဲ့ tarot ရဲ့ minor ကတ်တွေမှာ1ဆိုတာမရှိဘူး8ဆိုတာပဲရှိ ace ace နဲ့ခေါ်တယ်အဲ့တော့1 of cups ဆိုလို့ရှိရင်မရှိဘူး ace of cup ပြီး2 of cups 3 of cups 4 of cups 5 of cups 6 of cups 7 of cups 8 of cups 9 of cups 10 of cups ဒီလိုသွားတာအဲ့တော့ဒါဆိုလို့ရှိရင်သူကအဲ့ဟိုဟာတစ်ခုအတွက် symbols တစ်ခုအတွက်14ကတ်ပေါ့နော် swords လည်းအဲ့တိုင်းပဲ king of swords queen of swords knight of swords page of swordsပြီးတော့ရင် ace of swords ace က1လို့ပဲသဘောထားလိုက် ace of swords 2 of swords 3 of swords 4 of swords 5 of swords 6 of swords 7 of swords 8 of swords 9 of swords 10 of swords right caps လည်းအဲ့တိုင်းပဲ swords လည်းအဲ့တိုင်းပဲ wands လည်းအဲ့တိုင်းပဲ pentacles လည်းအဲ့တိုင်းပဲ king of pentacles queen of pentacles knight of pentacles page of pentacles ace of pentacles 2 of pentacles 3 of pentacles 5 so အဲ့လိုမျိုးသွားတာဒါကတော့သူ့ရဲ့ comprise ပေါ့နော်အဲ့တော့၄ခုရှိတယ်
တင်ကေတာ၄ခုရှိတယ်တင်ကေတာ၄ခုမှာတစ်ခုချင်းစီမှာ14ကတ်ရှိတယ်အဲ့ဒါလေးသိရမယ်ပြီးသွားလို့ရှိရင် major ကတ်22ကတ်ရှိတယ်0ကစတယ်21မှာဆုံးသက်တယ်ဒါကတော့ tarot ရဲ့ကတ်ဖွဲ့စည်းပုံပေါ့နော်အခြေခံကတ်ဖွဲ့စည်းပုံအဲ့တော့ tarot မှာကချိုးတွေကလည်းပြောကြတယ်ပုံစံတွေကလည်းမတူဘူးဘာတွေကွဲပြားလဲဆိုတော့ကျွန်တော်တို့ကကွဲပြားပါတယ် tarot မှာဆိုတော့ကိုသုံးတဲ့ deck ပုံမူတည်ပြီးတော့ကွဲပြားတယ်tarot ရဲ့အဲ့ဆိုရင် deck တွေကွဲတာနဲ့ meaning တွေကမတူတော့ဘူးလားဆိုတော့အနည်းနဲ့အများကွာခြားမှုတော့ရှိတယ်ဒါပေမဲ့ကျမအမြင်တော့ basic ကတော့အတူတူပါပဲအဲ့တော့ tarot မှာအသုံးများဆုံးကတော့ rider waite ပေါ့နော်အသုံးများဆုံးကတော့ကျမသွားပြီး research လုပ်ထားတယ်မဟုတ်ပါဘူးဘာလို့ကြည့်ရလဲဆိုတော့ညာသောအဖြစ်လူတွေပြောကြတယ်သုံးကြတယ်ဒီလိုမျိုးတွေမှာဆို rider waite လေးတွေကိုတွေ့ရတယ်ပေါ့နော်တော်တော်များများနဲ့လည်းရင်းနှီးပြီးသားdesign လေးတွေပကြည်လေးတွေကတော့ rider waite ပါပဲနော်အဲ့တော့ matic ရှိမယ် rider waite ရှိမယ်နာမည်ကြီးတွေပေါ့ဒါတွေကတော့ပြီးသွားရင် the light series ရှိမယ်သူတို့မှာ samples တွေနဲ့ဒီကတ်ချင်းစီမှာ samples တွေနဲ့ကိုနဲ့ဟို intuition မိတဲ့ deck ကိုကင်ကြတာပေါ့နော်အဲ့တော့ကျွန်မကတော့ကျွန်မရဲ့ personal choice ဆိုလို့ရှိရင်ကျွန်မဒီကတ်ကိုရွေးတယ် series tarot ကတော့ကျွန်မ tarot တွက်လာတက်တန်အလျှောက်မှာကျွန်မအကြိုက်ဆုံးကျွန်မနဲ့live ဖတ်ဆုံးလို့မြင်တာပေါ့နော် the light series ကသူကhippie ဆန်တယ်ကျမငကိုတွေက bohemian ပုံစံမျိုးကြိုက်တာဟုတ်သူက the light series ကဒါမျိုးလေးပေါ့နော်ဒါဆိုလို့ရှိရင် strong cut ဆိုသူဆွဲထားတဲ့ပုံစံဆိုအရန်လှမျိုးသမီးတယောက်ကိုမျက်နှာတစ်ပိုင်းကိုချင်းလေးပုံပေးထားတာဒါမျိုးပေါ့နော်သူ့ရဲ့ပုံစံလေးကအရန်လှပြီးတော့ dressing style လေးကြီးကြည့်လိုက်ဝတ်စုံလေးအရန်ချစ်ဖို့ကောင်းတာပေါ့နော်ဒါဆိုလို့ရှိရင်သူက6 of wands ကိုသူဆွဲထားတဲ့ဟာမျိုးပေါ့နော်အရန်မိုက်တယ်တက်လိုက်လုံးဝဒီကျွန်တော်တို့ရဲ့လေ daily life မှာမြင်နေတွေ့နေရတဲ့ပုံစံတွေနဲ့အများကြီးကွဲပြားသွားတာကွဲပြားခြားနားမှုရှိနေတယ်လို့မခံစားရဘူးအရန်ကိုနဲ့နီးစပ်တယ်လို့ခံစားရအဲ့ဒါကြောင့်ကျွန်မ personal choice အနေနဲ့ the light series ကိုရွေးကျွန်မဒီမှာ the light series တက်က3-4ထုတ်ရှိရဒါဆိုလို့ရှိရင်ဒါ site ရပြော pocket site ပေါ့နော်ချိုးကြ pocket site ကိုမကြိုက် pocket site ဖဲချက်လောက်ပဲရှိရချိုးဆိုဖွဲချက်ထက်လောက်သေးသေးရ light စီပဲပေါ့ဘယ်လောက်ကင်ထားလဲဆိုနွမ်းတော့နွမ်းနေသူက pocket site ရှိရ standard site ရှိရ standard site ကြောက်ကင်လို့ကောင်းတာပေါ့နော်ဒါဒီလိုမျိုးပေါ့အားရပါရမှုလို့ရ shuffle လုပ်လို့ရဒါကတော့ standard site ဒါကြတော့ terrorist opposition ဆိုတော့သူကဒီမှာသူကပကြီးကို2မျိုးကြည့်လို့ရဒီလိုလဲကြည့်လို့ရတယ်ဒီလိုလဲကြည့်လို့ရတယ်ဟုတ်နော်ဒါကတော့ opposition ပေါ့အဲ့တော့ tarot သမားတွေ tarot တွက်တဲ့အခါမှာ deck တွေကိုကင်နေဆိုလို့ရှိရင်သူတို့က2မျိုးတွက်ကြတယ် upright တွက်တယ် reverse တွက်တယ်အဲ့တော့ upright ဆိုလို့ရှိရင်ကတ်အတက် reverse ဆိုရင်ကတ်ပြောင်းမြန်ချိုးကြ shuffle လုပ်တွေကကတ်တွေကိုရောချပလိုက်တာအတက်ဖြစ်ရင်လည်းဖြစ်တယ်ဇောက်ထိုးဖြစ်ရင်လည်းဖြစ်တယ်ဒီပုံမှာမူတည်ပြီးတော့ light တွက်တာပေါ့နော်အဲ့တော့ခါလီမှာကိုစိတ်အရင်ရှုပ်တဲ့အခါတွေမှာ upright ပဲတွက်တာကြီးလည်းရှိတယ်ကျမဆိုလို့ရှိရင်များသောအားဖြင့်တော့ကျမ upright ကော reverse ကောတွက်တဲ့သူပေါ့နော်ဒါပေမဲ့စိတ်အရင်ဟိုတက်တောင့်တက်တာမရှိတဲ့အခြေအနေမျိုးတွေမှာပေါ့နော်တွက်ပေးရတော့မယ်ဆိုရင်တော့တက်နိုင်တယ်လို့တော့ကျမအဲ့လိုအနေထားတွေမှာ tarot တွက်တာကိုရှောင်နေပေါ့နော်မတွက်ပေးဘူးဒါပေမဲ့မတွက်မဖြစ်တွက်ရတော့မယ်ဆိုလို့ရှိရင်တော့အဲ့ဒီ upright တိုင်းပဲကျမတွက်တယ်တိတ်ပြီးတော့ဟိုအလုံးမလုံးနိုင်တဲ့အနေထားပေါ့နော်နှလုံးသားအုံနောက်ကအလုံးမလုံးနိုင်တဲ့အနေထားမျိုးဆိုလို့ရှိရင်ကျွန်မ upright နဲ့ပဲတွက်ပေးရများဒါပေမဲ့ tarot ဆို opposition မှာထူးခြားချက်တစ်ခုကသူကပကြီးကို2မျိုးဆွဲထားတာသူ့ကို upright တွေ reverse တွေတော့လုပ်စရာမလိုသူကသူပါပြီးသားသူပုံမှာကြည့်လိုက်လို့ပုံမှန် deck တစ်ခုဆိုလို့ရှိရင်ကွာ2 of cups ဆိုလို့ရှိရင် upright ကျသွားရင်2 of cups လို့မြင်ရ reverse ကျသွားရင်သူ့ရဲ့dark side ကိုကိုကပြန်စဉ်းစားရမယ်ကိုသိထားတဲ့ definition ကိုပြန်စဉ်းစားရမယ်ကိုရဲ့ intuition နဲ့ပြန်ချိန်ပြီးတော့မှဟောရ tarot opposition မှာသူက2မျိုးပါတယ်ဒီကဒီလိုကြားရင်လည်းကြားလာမယ်ဒီလိုကြားရင်လည်းကြားလာမယ်ဘယ်လိုပဲကြားလာသူ့ရဲ့ definition အတွက်ဥမာဖော်ပြချက်တစ်ခုရှိပြီလားဒါကတော့ tarot opposition ပေါ့နော်ဒါလေးကတော့ရှိတဲ့နယ်ဟိုရှိတဲ့နယ်ဆိုတာ dark အနေနဲ့ကျွန်မကြောင်ညာဝင်နေမဟုတ်တော့ဟိုဘယ်လိုပြောမလဲ
လိုအဲ့လာတဲ့အချိန်မျိုးတွေရှိတတ်တယ်လေနော်ဒါမျိုးလေးတွေရှိတယ်အဲ့တော့rider weight ကတော့ကျွန်မမကင်ပါဘူးဆိုတာက rider weight ကိုတော့နှစ်နဲ့ချီပြီးကင်ခဲ့တယ်ပေါ့နော်အဲ့တော့ကျွန်မနည်းနည်း positive ဆန်တဲ့ design လေးတွေပိုကြိုက်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်မများသောအားဖြင့်ပုံမှန်အခြေအနေမှာဘယ်တော့ကျွန်မတည်သွားဆိုလို့ရှင် light CPS ကိုတည်တာများတယ်နောက်ထပ် dark တစ်ခုကကျတော့ cat ပေါ့နော် mystical cat ပေါ့နော် mystical cat ဟုတ်လား mystical cat tarot တဲ့အဲ့တော့ဒီမှာကြောင်ပုံလေးတွေကျွန်မကကြောင်ချစ်တဲ့သူတွေတိရစ္ဆာန်ချစ်တဲ့သူအတွက်သူ့ရဲ့တိရစ္ဆာန်လေးနဲ့ဆွဲထားတဲ့ tarot လည်းရှိတယ်ဒါကတော့ cat ပေါ့နော် cat ကတော့ကျွန်မ favorite ပေါ့နော်ဒါပေမဲ့သူ့ရဲ့အခေါ်အဝေါ်လေးတွေကတော့ဆောနာကကျွန်မပြောသွားတဲ့အပိုင်းလေးတွေနဲ့ရှင်နည်းနည်းလေးတော့ကွဲလွဲတာလေးရှိရဒီထဲမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အဲ့ဆိုရင် sequin ဒီမှာသူက cups မရှိတော့အဲ့လိုမျိုးပေါ့နော်ဒါဆို ones လည်းမရှိတော့သူ့ရဲ့တင်ကြီးတာနောက်ထပ်တစ်မျိုးဒါပေမဲ့အဲ့ဒါတွေကပူစရာမလိုဘူးသူတို့ရဲ့ဟာပြောင်းလဲသွားတယ်ဆိုသူတို့မှာ guide book ရှိတယ်အဲ့ဒီ guide book ထဲမှာအားလုံးကိုရေးထားပြီးသားပေါ့နော်ဒါကတော့ဒီဟိုပါပေါ့တစ်ခါတလေကြာရင်စိတ်တွေရှုပ်ထွေးနေတဲ့အချိန်မျိုးတွေပေါ့နော်ပုံနေပါတာမျိုးကိုမကြည့်ချင်ဘူးဆိုကျွန်တော်ဒီလို deck လေးတွေသုံးတယ်ဘာမှမပါဘူး design ဆွဲထားတာလေးပဲပါတယ်ဘယ်လောက်ချစ်စရာကောင်းလဲအဲ့လိုမျိုးပေါ့နော်စိတ်ရှင်းတယ်ကြည်လင်နေရပြတ်သားနေရပဲအဲ့လိုမျိုးပေါ့နော်အဲ့ဆိုကိုယ့်ရဲ့ intuition နဲ့တွက်လို့ရတယ်ကိုယ့်ရဲ့ဟိုဟာနဲ့ရှင်းရှင်းလင်းလင်းပေါ့နော်ကိုဟိုဟာပေါ့မူတည်ပြီးတော့လိုက်ပြီးတွက်လို့ရဒါမျိုးလေးတွေကင်တယ်ဓာတ်ကတော့ကျွန်မစောင့်ထားတယ်အဲ့လိုမျိုးလေးပေါ့ဒါပေမဲ့များသောအားဖြင့်တွက်တယ်ဆိုလို့ရှင် light series ပေါ့နော်ဒါကတော့ tarot အကြောင်းပါအဲ့တော့ tarot မှာတကယ်တမ်းသိတင်တာကတော့စောနာကပြောတဲ့ major 22ကတ်နဲ့ minor 56ကတ်ပေါင်းလိုက်ရင်တော့88ကတ်ပေါ့78 deck ရှိတယ် tarot ဒီမှာ tarot ရဲ့ deck တွေကတော့ပုံစံအမျိုးမျိုးကွဲကြတယ်ကိုနဲ့သဟဇာတာဖြစ်တဲ့ tarot ကိုရှာဖွေပြီးတော့ရွေပြီးတော့ဝင်နိုင်တယ်အဲ့တော့ minor cut တွေမှာကတော့တင်ကေတာ၄ခုပါတယ် ones ရဲ့ cups ရဲ့ swords ရဲ့ pentacles ရဲ့ဒီတင်ကေတာ၄ခုကိုတော့သိရမယ်အဲ့တော့ tarot ကိုစပြီးတော့ကင်မယ်ဆိုလို့ရှိရင် deck တစ်ခုချင်းစီမှာဖွင့်လှစ်ထားတဲ့ definition တွေရှိတယ်အဲ့ definition ကိုကနားလည်ရမယ်ဟို tarot ကိုကင်လိုက်တယ်ပုံလေးကိုဒီ deck ထဲမှာရှင်ဟိုကတ်ထဲမှာပြထားတဲ့ပုံလေးကိုပဲကြည့်ပြီးတော့ဟောမယ်ဆိုတာမျိုးကတော့မဟုတ်သေးဘူးပေါ့နော်အဲ့တော့ကိုကဒါကိုပညာရဲတစ်ခုအနေနဲ့လေ့လာမယ်ဆိုလို့ရှိရင်သူတို့ထဲမှာရှိတဲ့ definition တွေသူတို့ရဲ့အကြောင်းအရာတွေကိုကသိနေရမယ်နောက်တစ်ခုကဒီ deck တွေနဲ့ရင်းနှီးရမယ်ပေါ့နော်အဲ့တော့ဒါကတော့ပုံမှန်လူတစ်ယောက်အတွက်တော့ဒါကိုယူနေရလို့ပြောရတယ်ပြောနိုင်တယ်ဒါပေမဲ့ဒါကဟိုကျွန်တော်တို့ဟိုကိုသုံးတဲ့ပစ္စည်းပေါ့နော်ကိုရဲ့ friend တယောက်လိုမျိုးဒါကိုရဲ့ deck တီကိုရဲ့တငယ်ချင်းတယောက်လိုမျိုးအဲ့လိုကိုနဲ့ရင်းနှီးမှုရှိရတယ်ပေါ့နော်ဒီကြားထဲမှာဟို connection တစ်ခုတော့ရှိရတယ်အဲ့ဒါကြောင့်မလို့ကျမတို့ကအားတဲ့အခါတိုင်း deck လေးတွေကိုအမြဲတမ်းဒီလိုလေးထားပြီးတယ်တချို့ကျတော့လည်းသူတို့ရဲ့ deck ကိုသူတို့ရဲ့ယူထားချက်အရာပေါ့နော်ဟိုမှာရေမွေးစွတ်တာတွေရှိတယ်ပြီးတော့ရင်လုံးဝအမြင့်နေရာမှာပဲထားတာလို့ပါလို့ရှိရင်ကျွန်မကျတော့အဲ့လောက်ကြီးတော့ကျွန်မ serious မဖြစ်ဘူးဒါပေမဲ့ deck တွေကိုတော့ကျွန်မသွားလေးခေါ်သွားတယ်ဟိုမှာ8ပုံမူတည်ပြောနော်8တင်းရင်သေးသလိုပေါ့ကျွန်မတည်လို့ရ deck လေးတည်သွားတယ်ခါတလေလည်းပြင်းရင်အမှ deck တွေကိုထိုင်ကြည့်ပြီးတော့ကိုယ့်ကိုဟာသားတွေပြောလိုက်ပါညာတယောက်တည်းပဲဆင်ပြေသလိုနေရတာပေါ့နော်အဓိကတော့သူတို့ကိုကျွန်မတခြား tarot reader တွေကတော့ဘယ်လိုသဘောထားလဲတော့မသိဘူးကျွန်မကတော့သူတို့တက်ရှိတယောက်လိုပဲသဘောထားတယ်ပြီးတော့ကျွန်မရဲ့တငယ်ချင်းမိသားစုဝင်လိုမျိုးပဲသဘောထားတယ်အေးဆေးပဲအရန်တိတ်ပြီးတော့ heavy မတွေ့ဘူးကျွန်မ easy going သွားတယ်deck တွေကိုဒါပေမဲ့တစ်ခုရှိတဲ့ tarot reader တယောက်ကကိုယ်ကိုင်တဲ့ deck တွေကိုနဲ့တော့ရင်းနှီးမှုရှိနေရမယ်ဘယ်လိုတွက်ပါများလို့ရှိရင်ဒီ deck ကဘယ်လိုအခြေအနေမှာဘယ်လိုကတ်မျိုးကြလာတယ်ဆိုတာမျိုးကိုကသိလာလိမ့်မယ်ချိန်တွက်တဲ့အချိန်ကြာလာတဲ့မြဟိုက clients ကမေးခွန်းမေးလိုက်ဒီမေးခွန်းအတွက်ငါဒီ deck ကိုကိုင်ဒီ deck ကတော့ဘယ်လိုကတ်မျိုးကိုပေးလာနိုင်တယ်လို့အဲ့လိုစွဲနေ shuffle လုပ်နေနေကိုမြင်အဲ့မြင်တဲ့ကတ်ကလည်းကြာလာတာမျိုးခမကြခဏဖြစ်လာလိမ့်မယ်ဒါကတော့ tarot reader တွေပေါ့နော် beginner တွေအတွက်ပေါ့နော်reader တယောက်ဖြစ်ဖို့ကြိုးစားတယ်ဆိုလို့ရှိရင် welcome ပါဒီကအရန်ကိုမှစိတ်ကြည်လင်ပြီးတော့မှပျော်ဖို့လည်းကောင်းတယ်ဟိုအစင်လည်းပြည့်တယ်လို့ပြောစိတ်ဝင်စားစရာလည်းကောင်းတယ်ပေါ့နော်ခါလေးကျရင် deck တွေအတင်ချတွက်နေရလို့ပဲအဲ့လိုမျိုးလေးတွေလည်းရှိရတဲ့အတွက်ကြောင့်
welcome ပါနော် tarot reader တယောက်ဖြစ်ချင်တယ်ဆိုလို့ရှိရင်ဒီဗီဒီယိုလေးကိုကြည့်ပြီးတော့ဒီထဲမှာပါတဲ့အကြောင်းအရာလေးတွေကိုနားလည်မယ်လို့လည်းထင်ပါတယ်ကျန်တဲ့အကြောင်းအရာလေးတွေပေါ့နော်ဒီတင်ကြတာတစ်ခုချင်းစီရဲ့အကြောင်းအရာကိုတော့နောက်ဗီဒီယိုတွေမှာဆက်လက်ဖော်ပြပေးသွားပါမယ်အားလုံးကျေးဇူးတင်ပါတယ်